Thank you.
အားသာဝန်နာရှင်ပေးတဲ့များအောင်မေမင်္ဂလာများညီမလေးကဖိတ်ကိုရှင်မြန်ကစားတဲ့2018အဝိုင်းဘန်ဒူပြိုင်ပွဲဖြစ်အင်္ဂလန်ရဲ့ရခင်နယ်မြေကျော်အသင်းလက်ရှိချန်ပီယံရှစ်ရဲ့အလေလက်အသင်းဖြစ်ရည်နေတဲ့လီဝနယ်တဲ့အသင်းနဲ့မြန်မာလေဝင်းအသင်းတို့ရဲ့ပွဲစဉ်အားတော့ယနေ့မေလ10ရက်နေ့မြန်မာစံတကြီးညနေ6နာရီမှာတော့မန္တလေးမြို့မန္တလာတီရီအားသာကွင်းမှာစတင်ရှင်မြန်ရည်နေပြီးလက်ဖြစ်
င်ငံအင်ဂျင်ပြလက်ကန်ကျင်းပါပြီးတော့ EYAWI ဘန်ရဲ့ပံ့ပိုးမှုနဲ့အတူ EYAWI ဘန်တို့ပြန်ပွဲပြီးကျင်းပါနေခဲ့ပြီးတော့လီနန်တဲ့အသင်းကိုဖိတ်ခေါ်ပါအမနာဩစတာမြန်မာလက်ဝဲစဉ်အသင်းတို့နဲ့ခြေစမ်းပွဲတင်နေရှင်းမြိုင်ကစားစရာလည်းဖြစ်ပါတယ်ဒီနေ့ပွဲစဉ်ကတော့မြန်မာလက်ဝဲစဉ်အသင်းနဲ့ရှင်းမြိုင်ကစားနေတာဖြစ်ပြီးတော့မီလာကွေနီယာအမနာဩစတာတင်နဲ့ရန်ကုန်မြို့သူ့နာအာဂတာကွင်းကစားတင်ဟာလီယူနိုက်တက်တင်ဟာအမနာဩစတာတင်ကို2-6နဲ့ရှုံးနေခဲ့တယ်ညဒီနေ့ပွဲစဉ်ကတော့မြန်မာလက်ဝဲစဉ်ကစားမားတွေအထူးသဖြင့်ပြည်တွင်းကစားမားတွေတည်တံ့နေလီယူနိုက်တက်တင်ကိုယင်ဆိုင်တဲ့ပွဲစဉ်ဖြစ်ပြီးတော့လက်ဝဲစဉ်ကစားမားအနေနဲ့အမနာဩစတာအသင်းလိုမျိုးလီယူနိုက်တက်အသင်းဘက်ကိုတွင်ကိုတွေတွင်ပြီးတော့ခြေသွမ်းပြကစားနိုင်မလားအဲ့မှာလီယူနိုက်တက်အသင်းကိုချင်းချောက်ပြီးတော့တစ်ဖက်ကစားမားတွေစွန့်ရည်ဝင်သားနိုင်လို့ဒီစွန့်ဆောင်မျိုးဒီနေ့ပြသနိုင်မလားစိတ်မစားဘူးကောင်းတယ်မြန်ဘောနလီယူနိုက်တက်အသင်းရပဲအရာတဲ့နေပြချုပ်ပြီးတော့ပြီလီယူနိုက်တက်အသင်းကဒီနေ့မှာအရန်ကစားမားသူပွဲထွက်လာခဲ့တယ်ဆိုပေမဲ့သူတို့ရဲ့ဘလုံးအစင်တန်းနဲ့လက်ရှိကစားမားတွေရဲ့ခြေသွမ်းခြေသားအခြေအနေဒီကြောင့်လက်ရှိမြန်မာလက်ဝေးစဉ်ကစားမားတွေအပေါ်မှာဘလိုမျိုးလွှမ်းမမှုရှိသွားမလဲဆိုတာလည်းစိတ်ဝင်စားဖို့ကောင်းတယ်မြတ်ခုနကကျင်းမာတဲ့ပြည်တွင်းလီပြိုင်ပွဲပထမရာသီဝယ်ပြီးလို့ကျန်းသားထားခြင်းမှာတော့ပြည်သက်တီရဲ့အာယုံစူးတိုင်းမှုဘလုံးပွဲတွေနဲ့အဆက်ပြတ်သွားခြင်းမရှိဖို့တဲ့လက်ရှိ UI ဘန်တို့ပြိုင်ပွဲတွေဟာအကောင်းဆုံးအချိန်ဒီမှာအကောင်းဆုံးဒီသားတည်းမှာတော့ရှိနေခဲ့တယ်မြတ်ဒီနေ့ပွဲစဉ်ကလည်းအထူးသဖြင့်တနိုင်ငံလုံးမှာရှိတဲ့မြန်မာဘောလုံးပိတ်သက်တွေစိတ်ဝင်စားမှုအရှိဆုံးပွဲစဉ်ပွဲဖြစ်တယ်လို့ဤတွင်လီပွဲစဉ်ဒီမှာပိတ်သက်ဝင်ရောက်ကြည့်ရှုမှုနှုန်းကျဆင်းနေခဲ့တဲ့ဘောလုံးကွင်းရဲ့အခြေအနေအားလည်းဒီနေ့မှာတော့ကွင်းအတွင်းမှာပိတ်သက်အများအပြားလာရောက်ကြည့်ရှုအားပေးနေရောလည်းတွေ့ရတယ်မြတ်ပိတ်သက်နေကိုကွင်းထဲကိုပြန်ပြီးတော့ဆွဲခေါ်နိုင်ခဲ့တဲ့လက်ရှိမြန်မာလေဝသင်တဲ့လီအသင်းရဲ့ပွဲစဉ်ကလူရလည်းတွေထွက်ပေါ်လာမလဲမြန်မာလိုက်ပြီးတဲ့အတင်းရဲ့ခြေစွမ်းအကောင်းဆုံးအခြေအနေမှာတည့်ရရှိနေမလားဒါမဲ့စူစီကူလာပြန်ပွဲအတွက်အတင်းအခြေအနေဒါအတင်းအနေထားဒီရှိနေမလားဆိုတာစောင့်ကြည့်ရမှာလည်းဖြစ်ပါတယ်ကုသနာဘေကျန်းပါပဲစီသူအောင်လေနဲ့ပြန်တွေ့ရမှာတော့နားလိမှုလဲသွားတယ်မြန်လီတင်းကပြန်ပြီးတော့ရသွားပြီးတော့တိုက်စစ်ဆင်လာခဲ့တယ်မြန်ဘေကျန်းကိုထိုးပြီးတာတယ်အမုံစင်ဒီရဲတုံးလာခဲ့ပြီမလဲမလဲဦးစင်ကစားမားတွေပြန်ပြီးတော့အကြောက်ထားတယ်မြားဒါမဲ့လဲဘလုံးကမာမင်းနေပြန်လည်ရှိနေကြပြီးတော့လက်ရှိမှာတော့လက်ဦးစင်တင်းအရှင်နိုင်ဦးနောက်မှာရှိတဲ့ဇော်မင်းထွန်းတစ်ပိတ်ပြန်တွေ့ထားတယ်မြားတို့လီဒင်းအတိုက်စစ်ပြန်ပြီးတော့စတင်လာခဲ့တယ်မြားအိုက်တာထင်းရောက်လာခဲ့တယ်ပြန်ချပိထားပြီဒီရဲတွေကိုမပိထားပြီကာနိုင်မှုချိုးသားတယ်ဒန်လူကြီးကတော့ပြည်တံပေါ်ပြည်လက်ဝေးစင်းသင်းကိုကံဝင်ပေးထားတယ်မြားတောင်မှဖြစ်နေပြီးပုံမှုကိုအက်စမန်ဆန်ကာနိုင်မှုချိုးသားမှာတော့ဒီမှာလက်ဝေးစင်းစားမတူကိုဖိတိုက်ခဲ့တယ်ဆိုပြီးတော့ပြည်တံပေါ်သတ်မှတ်ပေးလိုက်တာလည်းဖြစ်ပါတယ်မျိုးကိုတို့နဲ့ရှင်းတိုက်ရမှာအစမဆိုင်ရဲ့ကောက်တက်ချက်ကမြို့ကိုထုံးကိုဖိထားခဲ့တယ်ဗျာ ဒီပွဲစဉ်ရဲ့ကွင်းလေးဒန်လူကြီးကတော့ပြည်တွင်းရပဲဦးမြတ်သူဟာကင်တွင်နေတာဖြစ်ပါတယ်စီစဉ်တစ်ဆက်သူနေနေကျွန်တော်အွန်လိုင်းဝင်နေတူကိုကျော်တင်တန်းတို့ကစီစဉ်တစ်ဆက်သွားမှာလည်းဖြစ်ပါတယ်ကျွန်တော်စီသူအောင်ရှီကိုထိုးပေးတာလေဒီမှာရှိတဲ့ဝန်ထမ်းဆိုးရောက်ဖို့ကြိုးစားခဲ့ရင်လည်းမအောင်မြင်ခဲ့ဘူးမြတ်ဘုရားလှိုင်းဖို့ဘူးညာကျောင်းပြေးရတဲ့ရင်နိုင်ဦးညမယ့်ကစားမိုင်းနဲ့ဘောလုံးရှင်လူဖို့ကြိုးစားခဲ့ရင်လည်းမအောင်မြင်ခဲ့ဘူးမြတ်
ကိုနော်လီတင်ရပဲအေးဒါထိပ်ကနေညာကြောင့်ပြန်ပြတ်မိတာတွေဝေးစားရဲ့သူကတချောက်ထူးပေါင်းမှုတွေပြုလုပ်နေကြတဲ့တောင်မန်အက်စမန်ဆန်ညာညာမှာရှိတဲ့ဒီမောကူမတ်ကိုပေးရမှာတော့နေငယ်များသွားတယ်မြန် ကိုယ်တော်လီသိင်းရပဲ။နောက်နေ့ပြန်တွေးမိတာပြီ။ပြန်ပြတ်သွားခဲ့တယ်မြတ်ကုသနာမမောင်ဆိုးကွင်းလင်းမှာပဲတင်ဝင်းအောင်။နောက်ကတလာတဲ့မျိုးကိုထုံးတရားကိုလှည့်ထွက်ပြီးတော့ဆွဲလာခဲ့တယ်။ဒီကွင်းမှာတော့နောက်မှာပဲပြန်တွေးထားတယ်မြတ်။ဒီဒီမှာလည်းဦးစဉ်တင်ရေပေါ်တဲ့ကစားမဆင်းရဲဖြစ်ကတော့ကွန်မားနေရာမှာကြော်တင်ပြူ။နောက်တန်းမှာတော့မျိုးကိုထုံးထပ်တဲ့အောင်ဇော်မင်းထုံးတင်းတဲ
ဒီနေ့ကျွန်တော်တို့ကတော့ဝင်းနိုင်စူဟာပေါ်ထွက်လာခဲ့တာလည်းဖြစ်ပါတယ်ထောင်တိုင်းစင်မှုဖြစ်ကတော့ဝင်းနိုင်စူဟာပေါ်ထွက်လာခဲ့တယ်များဒီဘက်မှာထူးခြားမှုအနေနဲ့ကတော့အမနာဩစတြေးလီးယားတင်းကိုရင်ဆိုင်ခဲ့တဲ့စီတူအောင်ကလက်ရှိလက်ဝဲစဉ်အတင်းနဲ့ပွဲစဉ်မှာလည်းပြန်လည်ပြီးတော့ပေါ်ထွက်စင်မှာပါဝင်နေကြတယ်ဖြစ်ပါတယ် တို့အရင်ဆင်းပါလေအမနာတော်စာအတင်းနဲ့ပွဲစဉ်ကလူသားဝင်ကစားမဖြစ်ပါဝင်ခဲ့တဲ့တောင်မှန်တန်းထောင်အောင်လေဒီနေ့မြန်မာလေဝင်စဉ်အတင်းရဲ့အရင်ကစားမဆင်းမှာတော့ပါဝင်နေတယ်ဗျာကိုဒနာစီတူအောင် ဒီနေ့ကျန်တဲ့အုံနာမှာပဲဆော်မင်းထွန်းနဲ့ပြန်တွေ့တာနေမြန်အနီးကပေးတာတွေတိမ့်တန်းဝင်းစီတူအောင်တရားကိုလှည့်ထွက်တာတွေဘလုံးကံပြီးတော့ခင်းတဲ့မှာရှိတဲ့ကစားပေါ်ပြီနေပဲတွေ့ဖက်လှုပ်ထားတယ်မြန်ဒီနေ့မှာကွင်းလင်းကအတူတူနဲ့လှိုင်းဖို့ပို့ရဲ့ဘလုံးဖြန့်ဝေမှုတွေနဲ့တိုက်စစ်ကိုအဓိကစတင်နေရဆိုပေမဲ့လေ ဒီဘုံမှုတော်မြတ်အသိပေါ်တည်တည်ကိုမြောက်ဖိနေပြန်ပဲဒီဟန်တာမှုသူပြီးတော့ပေါ်နေတာအဆုံးသတ်နေခဲ့တယ်ညဒီနေ့လီအသင်းရဲ့ပွဲစဉ်တော့ဒီပါလီအသင်းအမာခံပေးတဲ့အချို့လဲလာရောက်ပါပေးနေတာဖြစ်ပါတယ်ဒီမြန်မာနိုင်ငံအသင်းတော်အခင်လက်ဝဲစဉ်စားမောင်းဥစုမြမရကင်တွင်နေတာဖြစ်ပါတယ် ဒီကနေ့ရာဒီရှမ်းရာဒီရာဒီရှမ်းရာဒီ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 ရာ
ထိုးပေးတာလေလီသင်းရလေလေနည်းနည်းသူပြင်သူတို့ရဲ့တိုက်စစ်စင်ပေါ်နေတဲ့တူမလေးတပ်ကူမလေးတပ်ကူထိုးပါဖို့ကြိုးစားနေရလဲဖြစ်ပါတယ်။အမနာဥစားအသည့်နဲ့ပွဲစမှာပြန်မဲ့ကိုဘောလုံးပေးကန်ပြီးတော့ငယ်မြင်တဲ့တိုင်မဲတိုက်စစ်တွေနဲ့ကစားကြတဲ့လီသင်းရဲ့ကစားဟန်ကိုလည်းဒီမှာအလိုပုံစံနဲ့ပဲပြန်ပြီးတော့ပြင်တွေ့နေရတာဖြစ်ပါတယ်။သူတို့ကိုယ်တိုင်တိုက်စစ်ကိုဦးဆောင်ကစားခြင်းမရှိဘဲနဲ့ပြန်မဲ့ကိုဘောလုံးပေးကန်ပြီးတော့ပြန်မဲ့ရဲ့အမှားကိုဆောင်ကာလီမြန်တဲ့တောင်မှန်တိုက်စစ်စင်မှုတွေနဲ့တူပြန်မဲ့တင်းကိုထုံးတတ်တဲ့ဒီအသင်းဒီနေ့မှရောက်လက်ပြီးစင်းသင်းရဲ့ဟိုအားနေချက်တွေရှာဝေပြီးတော့ဘူရအောင်ဆန်းဆောင်သွားနိုင်မလားအဆောင်ကြည့်ရမယ်ဗျာဆိုမင်းတို့လေကျမရှိတဲ့တင်းတဲ့ဝင်းကိုပြန်ပေးထားတယ်ညကျွန်တော်လီအသင်းရမယ်နေရာထင်းသားနေဘောထင်းသားကိုကြိုးစားခဲ့ပြီလေလေပြီးတဲ့ကစားမားတွေကပြန်ပြီးတော့ရောက်ထားတယ်ညဆိုတော့ညာချမ်းနေပဲရှင်နိုင်ဦးမြို့ကိုထွန်းဒီကတွဲထားတယ်ရာထားစီအမှတ်မြို့ကိုထွန်းရက်ကိုလက်တွဲထားတယ်ကွန်လီယာနေပဲလိုင်းဘူဘူခင်တကဇော်မင်းထွန်းနဲ့ပြတ်တွေးထားတယ်ညဇော်မင်းထွန်းဘယ်ကျမရှိတဲ့တိမ်တန်ဝင်းဒီလေယူစင်တင်ရတော့တိုက်စစ်ကိုလော်ဒီကြီးစတင်ခြင်းမရှိဘဲနဲ့ဖြည်းဖြည်းမှန်မှန်နဲ့ပဲဘောလုံးမဆုံးချုံရိုးတာအဓိကထားပြီးတော့ကစားနေသေးရတော့တွေးရတယ်ညလက်ကျန်ပွဲကျင်အများစုမှာတော့ဘယ်လိုမျိုးနှီးပြွာခင်းချင်းကိုအသုံးပြုလာမလဲဆိုတာလည်းစိတ်မစားဘူးကောင်းတယ်ညလုံးတင်းတင်းကိုရပိုင်းတွင်ကင်တွေ့ရတာခက်ခဲဆိုပေမဲ့လေသူ့ရဲ့အည်သွေးကိုရှင်းအသေးနဲ့သူတက်တည်ပြထားတဲ့ဦးစုမြမင်းလက်ရှိကာလာတို့တွင်ကင်တွေ့ထားတဲ့လက်ပြီးတင်းတင်းတို့ဖေးအတိုင်းတာထိဘလို့အချိန်နေတီဘလို့ခြေစွမ်းတီရရှိအောင်စွမ်းဆောင်သွားနိုင်မလဲစိတ်မစားဘူးကောင်းနေမြန်တက်စစ်ကနေပဲဒီဘော်လေးနဲ့အနီးကတွဲလုံးနေတဲ့ဒီအသင်းကိုတက်စစ်စင်ဖို့ကြိုးစားခဲ့မလဲမောင်မီခဲ့ဦးဗျာဆိုတော့လီအသင်းကတက်စစ်စင်လာခဲ့တယ်ခင်ဗျကဆော်မီတုံးရှင်းထုတ်လိုက်တယ那裂丁啊被壓他的要摔了給的當班的壓都沒拉給的背他逼這裡的面弄面逼啊裡呢都雷丁丁的坎子過到笑突爆拉給逼了國爆清掃給他來去吧的阿曼奧薩丁的撥進啊了呗都也裡面的帶子神部的都聽著不對雷丁丁的頭裡哦諸打不了洗你給的呀
ဘူဒီချိန်မှာလည်းကိုရဘိုးတော်လီနီးတက်ခဲ့ပြီးတော့ကိုသမားကျော်စင်ပြိုးနေရအောင်မှန်မှန်လေးကာဝယ်ခဲ့လို့သာအပြီးစဉ်တင်းကဂူမပေးခဲ့ရတာလည်းဖြစ်ပါတယ်ဝင်လျက်နေပဲလိုင်းမပူဘယ်ကြောင့်ပေးတာလဲတင်းတန်းဝင်းတိုက်စုတိုင်းရဲ့မာထားတယ်ရတော်လီအေးနေခဲ့ပြီးတော့သူတင်းနှစ်တင်းတလုံးကဘောလုံးမဆုံးချုံရို့တာဒီကဥတီရှင်းပြနေရလဲဖြစ်ပါတယ်လီအတင်းကတော့သူတို့ရဲ့ပုံစံတိုင်းပဲဘောလုံးပိုင်ဆိုင်မှုဥသာပြီးရောက်ခြင်းမရှိဘဲနဲ့သူတို့ရဲ့အမြင်တော့မြင်တောင်းမှန်နေတဲ့သာပြန်ပဲကိုထိုးပေါက်ကိုကျိုးစားနေရလဲဖြစ်ပါတယ်ဒီမှာတော့လေပြည်တင်းကတိုက်စစ်ကိုရဲတင်းစတင်ခြင်းမရှိဘဲနဲ့ကွလင်းအားနေဘောလုံးအဓိကထိန်းချုပ်ပြီးတော့တိုက်စစ်ကိုစနစ်တကျသွားဖို့အတွက်ရည်ရထားပုံတော့ရတယ်အကြောင်းလက်ကြံပွဲကြီးဒီမှာလည်းဒီတင်ရတိုက်စစ်အခင်းကြီးအားလည်းစိတ်ဝင်စားဖို့ကောင်းနေပြီးတော့ဘလို့ပုံစံနဲ့ထိုးပေါက်လာမလဲဆိုတာစောင့်ကြည့်ရမှာလည်းဖြစ်ပါတယ်ထိုးပေါက်နောက်ကျောက်ဆိုလိုပဲထိုးပေါက်လာခဲ့တာဖြစ်ပါတယ်ဒါမှလည်းနောက်ကမာတင်နဲ့ပေးဖို့ပုံကောင်းမွန်ခဲ့မလဲတင်းတန်းဝင်းဘောလုံးထင်းသေးအားနေမှုကြောင့်ခွေးတဲကတော့လက်လွတ်လိုက်ရတယ်ပြီတော်မှန်ဒီပြီးတော့တောက်လျှောက်ဆွဲပြေးလာခဲ့တဲ့နေထားမှာဘောလုံးထိချက်မှန်မင်းနဲ့ဘောလုံးပေါ်ပဲဖြစ်သွားခဲ့တယ်ကျွန်တော်လည်းဝင်နေရပဲမြို့ကိုထွန်းတို့ရဖို့ကြိုးစားမှာပြည်တဲ့ဇာမားတွေစားပုံနေငယ်ချင်းနေကြတဲ့လူကြတော့ဖြစ်နေပေါ့လည်းဝင်နေကိုကောင်းကင်ပေးထားတယ်ညလည်းလည်းဒီအပြစ်တော်ကံဝင်ရအောင်ပါဖြစ်ပါတယ်ဒီမှာလည်းဒီနေရာလက်ပြပေါ်ညခွေရတာပြီးတော့ရှင်နိုင်ကိုမြှောက်ချပေးထားတယ်။နောက်မှာရှိတဲ့မြို့ကိုထွန်းရှင်နေကြည့်တာလေရှို့မျောထုတ်ပေးထားတယ်။လက်စမှာရှိတဲ့မနိုင်ဆိုရဲ့ပြည်လန်းချောင်းပေးဖို့ချိုးစားမှာဂျမန်ကစားမတွေဟန်တာဝရတယ်ဗျ။ဒီအပြင်တောင်ပန်းတွေပဲဘောလုံးရထားတယ်သူရဲ့ကစားမအခင်းကြီးကလည်းဒီနေ့မှအမနာဥစရာတင်းနဲ့ကစားခဲ့တဲ့ပွဲစဉ်ကပို့ထွက်ကစားမ
ตัวนี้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 
Di dia kuih liar ni be, ni aja pun pih dari. Lu dua be, lu jauh ni dah, yang si tua lah lebih baik. Kalau mah tu di, tenang mah yang si lagi deh soi malay. Lu jauh bapak tu lagi deh. Lebih dunia ini adalah kerana bida bi. Jadi malu tanjung dia apa dia mau. Dia dia akan membeli lagi. Ada sega wenai tu, ada sega wenai su, sedoa lulu cuci be. Bukan itu uji insai. Apa yang kau ingin yang kita lebih balik tu ya sunamu. Jadi dia bukan fari kau ingin luda. Lebih dunia kumi yang kita lebih balik. Ini ada di jalan mau tema pemain ni, ya bu, yang kan ni ada semula tu ye, ni ada juga mampu ni, jodoh atau mula jenar rum jiru ni ada lebih baik.
Madia, Kandigani, way. Samito, Sidua, Sabia Kaudari. Sura Pira Yani, Yala get a Tabu Julari. Monsu. ပွဲကစားခြင်းက28မိနစ်ကိုကျော်လွန်လို့လာခဲ့ပြီပဲဖြစ်ပါတယ်ဒီယူနိုက်တက်အသင်းကတော့ပထမနေ့ပွဲစဉ်ဖြစ်ရှင်မြန်ကစားခဲ့တဲ့အမနာဩစတာအသင်းရဲ့ပွဲစဉ်အားလိုပဲဒီနေ့ပွဲစဉ်ရဲ့ပထမပိုင်းပွဲကစားချိန်မှာတော့မြန်မာအသင်းရဲ့ကစားကွက်ကိုအဓိကထိန်းချုပ်ကလူဒီယာပိုင်း23မိနစ်တွင်မှာဘလို့နီးပြီးသွားရင်လည်းရှင်မြန်ကစားမလဲဆိုတာကဲခန့်နေပုံတော့ရတယ်ညာ ဒီယူနိုက်တက်တင်းရပထမအမနာဩစတာအသင်းရဲ့ရှင်မြန်ကစားခဲ့တဲ့ပွဲစဉ်မှာသူတို့အသင်းအနေနဲ့ပွဲကိုဒရက်ဇက်ပီအာပီတိုက်စစ်ဆင်ခြင်းမရှိဘဲပြန်ပြန်သင်းရဲ့အမှားကိုစောင့်ကစားပြီးသူတို့အသင်းရဲ့အမှားကိုပြခဲ့တဲ့အနေအထားတွေကိုတော့တွေးမြင်ခဲ့ရတာဖြစ်ပါတယ်ဒါကြောင့်ဒီနေ့ပွဲစဉ်မှာလည်းမြန်မာအသင်းရဲ့ ไลซิตี้ကိုတော့အကောင်းဆုံးအန်တာနိုင်ဖို့အတွက်ဒီနေ့ပွဲစဉ်မှာပြင်ဆင်လာခဲ့ပုံတော့ရတယ်ညာယူနိုက်တက်အသင်းနေနေကတော့ဒီနေ့ပွဲစဉ်မှာသူတို့အသင်းရဲ့ပွဲထွက်ကစားသမားဆက်တယောက်စီးရင်မှာကလန်ပြဖြတ်ချိုးပေးထားတယ်မြန်မာအသင်းကခွင့်ရတော့ရရှိခြင်းမရှိခဲ့ဘူးညာယူနိုက်တက်အသင်းကပထမအမနာဩစတာအသင်းရဲ့ပွဲစဉ်မှာသူတို့အသင်းအသုံးပြုခဲ့တဲ့ကစားသမားဆက်တယောက်စီးရင်မှာ ဒီနေ့ပွဲစဉ်မှာခန်းစင်းမှာရှိနေခဲ့တဲ့ပါစကက်တအူးတည်းသာပြန်လဲပါဝင်လို့လာခဲ့ပြီးကစားသမားစေဦးထိပထမပွဲစဉ်အနေနဲ့မတူညီပဲပြောင်းလဲပြုတ်ထားခဲ့တာဖြစ်ပါတယ်ဒီယူနိုက်တက်အသင်းကပဲယူသားလေးခုတ်တင်ပေးထားတယ်ပြန်လိုက်စေထားခဲ့တယ်ဒီယူနိုက်တက်အသင်းကပဲရောက်ကိုကြော်ယူဖို့ကြိုးစားမှာရှန်နိုင်ဦးပြန်လဲဟန်တာဖို့ကြိုးစားနေခဲ့တာဖြစ်ပါတယ်ဒီယူနိုက်တက်အသင်းကပဲယူသားလေ
ရောင်းစကွန်ရောင်းဆက်ရှိဘောလုံးရာဒီအင်္ဂလန်ချန်ပီယံရှစ်ပြိုင်ပွဲမှာအဆင့်73နေရာနဲ့ရာဒီပိတ်သိမ်းခဲ့ပြီးပရီးမီယာလိပြိုင်ပွဲမှာ12နေရာဒီကြာကျင်လည်ခဲ့ဘူးတဲ့လီယူနိုက်တက်တင်းဟာ
မြန်မာပြည်ကိုအခြေခံခီးစဉ်နှစ်ပွဲအထိလာရောက်ရှေ့မြိုင်ကစားခဲ့တာကြောင့်မြန်မာပြည်ရဲ့ပြည်သက်တွေအနေနဲ့ဘောလုံးထုံးကားတဲ့အင်္ဂလန်နိုင်ငံရဲ့ဘောလုံးအဆင့်အတန်းမြန်မာဘုံညဝတိနေတွေ့မြင်ရမှာဖြစ်သလိုမြန်မာအင်းရဲ့ကစားသမားတွေအနေနဲ့လည်းပြန်ပြီးယူနိုက်တက်အင်းရဲ့ကစားသမားတွေနဲ့ဘောလုံးရှင်နေမှုကြွမ်းဝင်မှုတွေဖလဲခွင့်ပြီးတော့ဖလဲခွင့်ရရှိခဲ့တဲ့အနေအထားတွ
Jangan nama ini kita semua ini cari Robinson, Farinam, lagi di bawah utama kesan ini kita Jamina. Australia kesan mari kita cari Viduga, Harry Kiwe, Sashi kesan mari, Tobo kita di United ini, Geo England mah, sehingga sih ada tiga luar suara mah kita bari. Lagi mah Australia mah sini kita situ awal belum pernah berjuta mah situ awal, ujung ni daripada mah yang sini kita lah kita bari. Mana Australia ini yang poison go, jangan kau mewujud nak kau ini mah sih yang zaki dulu, ni mana yang ini yang poison go lo. Mandiri mew, mandiri diri kau mah sih yang zaki ya mah, mandiri mew mah sih ni mah ini mah kan free dari ni apa, ini poison lo, layak jisu abis kita lah berpi bari. Kau ni mah sih ni kau tahu ni oh, orang bayi saya mungkin yang sih target ni, lain bubu cini cini sih umur cah pi cari. Jadi malu tinggal yang bebong buat lu yang mewah kebe, biar mereka dia kan jenis dah ni dua gaya le. Di mana dia tinggal bersiar hati le, yang jangan pihak bintar le. Kau dah lihat kau di bintar ni. Kau ni mah sini kita semua itu, sini tu target dah jang, tangga mo, di mana dia tengah kengui ya si mah pihbari. Kami mahu ni, jadi lari kau yang lor, di United ini apa yang tungcha nanti nampak sih gaya umnya. Dengan sosial kan ini ni taruh kuma, memang dia kan juga. Di sini dia pihak dia tadi sih gua kau muzoh handa, tengok nanti siapa pihak barai. Di mana dia tengah siul dari kau ni bintar ni, kau naik dia cah bintar ni, nak kamu cula ni. Jangan hati ni, di mana dia tengah nak kau ni. Macam ini ni, di mana dia tengah kau ya bu, kau mahu sok kau ni, jadi kita web si barai bermain je. Jadi dia kau ni, di mana dia tengah sama ni, tung cah bu cula mah, kau tu mah cula ni piu. Potong kau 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 tu, nasi mah pihon la kau ni, polong ni, ikut ban. Tapi semua tu cuma mah, kau bawa ni lewat jauh tua gaya ni, mian. Kau kau mune, pandi mune tu, di mana dia tanya. Kau yang ni lewat kau ni kau kau pancing kau dah berpi bari. Kau polong pari pi gua ni sama ni, pi tu lo. Ikut ban, pan kau ni tung cah gua lo, kau. Kau mau ke mana? Kau bawa ni lo kebi luai cah tua gaya lah, berpi bari. Madi yang sah mari nengai, jadi yo esan ni ni tar ku, di United dia. Kau mau tu kau ye juga cuda ke mana? Belum bawa pita song tua gaya bari.
သင်းစလုံးအနေနဲ့ကတော့ဥဆောင်ကိုရရှိမဲ့အကောင်းဆုံးခွင့်ရေးတွေပန်တီးလို့ထားနိုင်ခဲ့ပြီမယ်လေအဆုံးသပိုင်းကတော့နှစ်သင်းစလုံးအနေနဲ့အနေငယ်လိုအပ်ချက်တွေရှိနေခဲ့တာကြောင့်လက်ရှိချိန်ဒီနှစ်သင်းစလုံးအနေနဲ့ကတော့ပိုမရှိသေးရလဲနဲ့ဒါပွဲကိုဆက်လက်ရှင်းမြိုင်ဇာနေခဲ့တာဖြစ်ပါတယ်နေတဲ့အင်းရပဲရှေ့ကိုပေးပို့ထားတယ်။မာတင်ရဲ့ခံစည်းကဇွန်မင်းထွန်းပြန်လည်ဟန်တာသွားခဲ့တယ်မြန်။ဒီမှာတော့မာတင်ကပြည်တံပေါ်ကံဝင်းရရှိနေမြန်။ကိုယ်ထဲမှာရှိနေခဲ့တဲ့မမောင်ဆိုးဘောလုံးချယူဖို့ကြိုးစားမှာဒီနေတဲ့အင်းကစားမတော်နေငယ်ဝင်ရောက်ပုံကြံတန်းသွားခဲ့တာဖြစ်ပါတယ်။ဒီမှာရှိနေကြတဲ့ United အတင်းရပဲ။ဝီရီရလည်းဖြတ်ဖို့ကိုစူးစမ်းမှာသူရဲ့ပေးပုံမှုကတော့ရှားမထင်ခဲ့ဘူမာတင်ရပဲ။နောက်မှာဘေးကိုပြန်လဲပြေးလုံနေခဲ့တာဖြစ်ပါတယ်။ထထရောင်းဒီမှာကျော်စင်ဖြိုးနေပဲပြန်တွဲပေးထားခဲ့တယ်။ကျော်စင်ဖြိုးရှီယိုသားလေးကနေပြီးထားတယ်။ယူနိုက်တက်တင်ရပဲကောင်းဦးတယ်။ဒီမှာလည်းမြန်မာချင်းကပဲဖြစ်တယ်မော်ကန်ဝင်းရရှိအောင်မယ်ဝင်းနိုင်စိုးဘလုံးချိုက်ဖို့ကြိုးစားမှာပြင်မဲ့တင်ရဲ့ကွင်းလေယာအော့ဂတ်စတိုနေငယ်ဒါစီပုံကြံတန်းသွားခဲ့တယ်မြန်မာတင်ကအနီးပဲပေးထားတယ်ဒီမှာရှိနေကြတဲ့စီတူအောင်ပြောင်းပြဖို့ကြိုးစားနေကြတာဖြစ်ပါတယ်။ဒီပွဲစဉ်မှာမာလေးဇင်းအသင်းရဲ့ပွဲထုတ်ကစားသမား11ယောက်စီးမှာပါဝင်နေခဲ့တဲ့
စီတူအောင်တော့ပြီးခဲ့တဲ့ပွဲစဉ်ပထမပွဲစဉ်ဖြစ်ရှင်မြိုင်ကစားခဲ့တဲ့ MNL All Star အသင်းရဲ့ပွဲစဉ်မှာလည်း MNL All Star အသင်းရဲ့ပွဲထွက်ကစားသမား11ယောက်စီးမှာပါဝင်ခဲ့တဲ့ကစားသမားတူဦးပဲဖြစ်ပါတယ်ညီမာဒီနေနေရတော့တိုက်စစ်ပိုင်းမှာထိုင်းနိုင်ငံမှာတွားရောက်ငါစာချုပ်တွေနဲ့တွားရောက်ကစားနေခဲ့တဲ့ကျော်ကိုကိုအောင်သူတို့ပါဝင်နိုင်ခြင်းမရှိခဲ့တဲ့အနေအထားတွေကြောင့်ရှင်အောင်အသင်းမှာကစားနေခဲ့တဲ့ဝင်းနိုင်စိုးသာဒီနေ့ပွဲစဉ်မှာအထောင်တိုက်စစ်မှုဖြစ်ချခဲ့ပြီးသူ့ရဲ့နောက်မှာတော့နောက်ချန်တိုက်စစ်မှုဖြစ်ပမောင်စိုးမေတော်မှတိုက်စစ်ကစားသမားဖြစ်စီတူအောင်ညာချမ်းမှာတော့ရှန်နိုင်ဦးတို့ကဒီနေ့ပွဲစဉ်မှာဝင်းနိုင်စိုးတော့ထောက်ပံ့ပေးမယ့်အနေအထားတွေပဲဖြစ်ပါတယ်အရှိမစီတူအောင်ပြိုင်မဲ့တင်းရဲ့ကစားသမားဒီဘစ်ကိုငငယ်ဝင်ရောက်ပုံကြံတန်းသွားခဲ့တာပဲဖြစ်ပါတယ်။ကန်နာဝီ ဒေဇီကာ အီဂူဘန် ဒီ ချိန် မှာ လည်း လက်ပြည်စင် တင်း ရဲ့ ဂိုး ပေါက် ကို ချင်း လျှောက် ခဲ့ တာ လည်း ဖြစ် ပါ တယ်။ ဒီမှာလည်းလေးနေတဲ့အပြည့်တံပေါ်ကံဝင်ရမယ်နော်ကျန်တဲ့ဘောလုံးရဖို့ကြိုးစားမှာ PRC ကျန်တဲ့ကိုဆွဲလဲခဲ့တာလည်းဖြစ်ပါတယ်ဘူမာပြီးတာပြီးတရားဝင်မရှိဘူးနော်ရစီတူအလှကန်တာတယ်ရလာတဲ့အခွင့်အရေးကိုညာချင်နေအပြင်းကန်ခဲ့ပြီလေခိုးပေါက်မတည့်ဘူးနော်လေဦးဝေဒာကြီးကပထမပိုင်း55ဖိပြင်းလို့ထပ်ဆောင်ချင်ဖို့3မိနစ်ထဲရောက်ရှိနေပြီလည်းဖြစ်ပါတယ်ကျွန်တော်မောင်ဆိုးတိုင်းစစ်ကအသင်းဘော်တွေကိုထိုးပေးဖို့ကြိုးစားခဲ့ပြီလေမောင်မီခဲ့ဦးညာPRC ဘယ်လိုအီကူပဲပြန်ရထားအေးရထက်ကနေပဲရှုပ်ထိုးပေးတာပြီဇော်မင်းထွန်းအကောင်းဆုံးဆက်ထုတ်မှုတရအပြည့်လုပ်ခဲ့တယ်ညရလာတဲ့အေရာထက်ကနေပဲအေရာထဲမှာရွှေရက်ခတ်နေခဲ့တယ်။နောက်ကတက်လာတဲ့အသင်းဘော်ကြီးနဲ့ပြန်တွေ့ရမှာနားလည်မှုလွဲသွားခဲ့တယ်ညှ
BSC မပီးတာတွေကောင်းနေဖို့ကြိုးစားတယ်ဒီရတဲ့ရှုပ်ချက်ခက်နေတဲ့အနေထားနေရနေရကြလာခဲ့တယ်အောက်သားဝါနာရှင်ပိတ်တန်ရောရှိရှိမှန်ကစားနေတဲ့မလေးဦးတင်တင်နဲ့ပလီနေတဲ့အတင်းတွေနောက်တစ်ချိန် AYA ဘန်တို့ကိုယ်စီရဲ့ပထမပိုင်းတော့ပြီးဆုံးသွားခဲ့ပြီပါတယ်ပထမပိုင်းသွားချိန်မှာအတင်းလုံး900အောင်ဆွမ်းဆောင်နိုင်ခြင်းမရှိဘဲနဲ့ကိုမကြီးတေးရလည်းနဲ့ပြီးဆုံးတော့ဒီစင်ကျွန်တော်တို့ရဲ့စီတင်ဆက်နေမှုဒုတိယပိုင်းမှာစတင်ခဲ့မှာခေတ္တခဏရန်နာခွေ့ပြပါမယ်
No, Leeds dia dia dekat lagan dah ni. Lesi Manali ye Manala Tiri Auda Queen တွေ မှာ ဝီ ရွာသွန်းမှု ရှိ နေ သလို Leeds အတွက် ပြင်းထန်မှု ရှိ နေ ခဲ့ ပြီး တော့ ဘောလုံး ထိသိမ်း မှု အတွက် တော့ နေ ခဲ့ ခက်ခဲ မဲ့ အခြေအနေ တည်း ရှိ နေ ခဲ့ တယ်ခင်ဗျာ
တော့ကျွန်တော်ပြောခဲ့လို့ပဲလီပြင်းထန်တဲ့အနေထားတည်းရဲ့တက်တီအဖြစ်နောက်ကကုသမာကျော်တင်ဖြူရဲ့နောက်ကဆိုင်ဘုတ်ကလေးကြနေခဲ့တာကိုတော့မြင်တွေ့နေရတယ်ဗျာကျွန်တော်တင်ဝင်းအောင်ဘယ်ကြောင့်ပေးထားတဲ့စီးသူအောင်နောက်ကလာတဲ့အသင်းပေါ်ကြီးနဲ့ပြန်တွေ့ထားတယ်ဗျာဇန်နိုင်ဦးတယောက်ကိုလှည့်ရဖို့ချိုးတာတယ်မော်မီခဲ့ဦးဗျာအကြောင်းပေးထားတဲ့ဒီဘီချိုးပေးခဲ့ပြီမလဲဒီဘော်ဒီအဲ့နေရာမှာရှိနေခဲ့ဦအတင်းရဲ့ခန်းကြီးကစောပိုင်းမြင်တွေ့ခဲ့ရတဲ့အနေအထားတစ်ခုမှာလူကပ်ဘုံနေငယ်အားနေရနေဒီယူနိုက်တက်အတင်းအဦးဆောင်ကိုရရှိမဲ့အခွင့်ရေးတရက်ကိုတော့ကိုသမားကြော်စင်ဖြူကာဝယ်ခဲ့ရတာပဲဖြစ်ပါတယ်ရှိမှာမြင်တွေ့ရတဲ့အနေအထားတစ်ခုကတော့မြန်မာအသင်းကလူစားလဲမှုတစ်ခုစတင်ပြုလုပ်တော့မှာပဲဖြစ်ပါတယ်။ကွင်းလေယာတင်ဝင်ရောက်တဲ့နေရာမှာအတိုက်စစ်ကဂျွေကိုချစ်ဝင်ရောက်ကစားမယ်မြင United အတင်းရပဲဖေချောင်းကိုထုတ်ပေးထားခဲ့တယ်အန်တိုနီယိုဘူရှီကိုဖြတ်ပို့ဖို့ကြိုးစားမှာတောင်းကံပေါ် United အတင်းရကန်ခွင့်ရရှိမှာဖြစ်ပါတယ် United အတင်းရဒီနေ့ပွဲစဉ်ကတော့မြန်မာပြည်ခီးတင်ရဲ့ဒူရီယာမြောက်ပွဲစဉ်နဲ့နောက်ဆုံးပွဲစဉ်လို့ဆိုနိုင်ပြီးပထမပွဲစဉ်မှာမန်နဩစတာအသင်းကိုရေးနေထားခဲ့တာကြောင့်သူတို့အသင်းရဲ့ဒုတိယမြောက်ပွဲစဉ်မှာရှူသားလေးခုတ်တင်ပေးထားတယ်လီယူနိုက်တက်အသင်းရမယ်ကလပ်မြတ်ဖြတ်ပို့တယ်မာတင်ရဲ့ခံစည်းကလည်းဒီချိန်မှာလည်းကောင်းမွန်ဆုံးပုံစံတစ်ခုနဲ့ဂျေမန်အသင်းရဲ့တိုက်စစ်ကိုဟန်တာနိုင်ခဲ့တာဖြစ်ပါတယ်မန်နဩစတာအသင်းရဲ့ပွဲစဉ်မှာနှကိုးတကိုးနဲ့ရှုံနေခဲ့တာကြောင့်လီယူနိုက်တက်အသင်းရဲ့ဒုတိယမြောက်ပွဲစဉ်မှာမြန်မာလေဝီစီအသင်းကိုသူတို့အသင်းအနေနဲ့ဘယ်လိုရလဲထွက်ပေါ်ကစားနိုင်မလဲတကယ်ကိုစိတ်ဝင်စားဖို့ကောင်းနေခဲ့တာဖြစ်ပါတယ်ဘောလုံးအဆင့်တန်းများသောအကွာချတဲ့မြန်မာနိုင်ငံနဲ့အင်္ဂလန်နိုင်ငံရဲ့လက်ရှိနှစ်သင်းကြားအပြိုင်မှုကတော့မြန်မာလေဝီစီအသင်းဟာဒီနေ့ပွဲစဉ်မှာတော့လီယူနိုက်တက်အသင်းရဲ့ခြေသွမ်းထက်မနှိမ်ချတဲ့စင်နန်တခုနဲ့ပွဲစဉ်ကိုတော့ရှင်းပြန်ကစားနေကြတာကြောင့်မြန်မာသင်ရဲ့အားပေးတဲ့ပြိတ္တတွေအနေနဲ့ကတော့ဂျော်လေးကိုတောင်းဖျက်အားပေးနေခဲ့ကြတာပဲဖြစ်ပါတယ်။ဒီမှာရှိနေခဲ့တဲ့ရှန်နိုင်ဦးဒီကိုပေးဖို့ခဲ့ရမှာဒီမှာရှိနေခဲ့တဲ့ဝင်းနိုင်ဆိုးအဲဒီကိုကြိုးစားခဲ့မိလေပြိုင်မဲ့သင်ရဲ့ခန်းစည်းကသာအန်တာသွားခဲ့တာပဲဖြစ်ပါတယ်။ဒီမှာမြန်မာသင်ကလောင်းငံပေါ်ကံဝင်ရရှိမှာဖြစ်ပါတယ်။ရန်ကုန်မြို့မှာစားခဲ့တဲ့ပွဲစဉ်မှာတော့ United အသင်းရဲ့စာမချို့ရန်ကုန်မြို့ရဲ့ရာသီဦးလို့အခုချိန်မြန်မာလုံးနဲ့လို့မြန်မာလုံးနဲ့လို့သတ်မှတ်ခဲ့ကြပြီမယ်လက်ရှိခဲ့ကြပြီမယ်လက်ရှိမန္တလေးမြို့မန္တလေးကွင်းမှာတော့တာတီ
ပြီးပို့ခဲ့ရမှာမြန်မာတင်းခန်းစီကအရှင်ဟိုးကြိုးစားနေခဲ့တယ်။ဒါကြောင့်ထုတ်ပေးချခဲ့တယ်။နောက်ကတက်လာခဲ့တဲ့တော်မတ်ရှာထားတဲ့အမြတ်တော်မတ်ပဲ။ကလပ်ပြပို့တယ်။မြန်မာတင်းကိုးသမားအကျော်စင်ဖြိုးဒီချိန်မှာလေဘောမုံစုံပုံစံတစ်ခုနဲ့အစွမ်းပြမိရဖမ်းယူသွားခဲ့တာဖြစ်ပါတယ်။ဘေးကျန်တိုက်စီကနေတော်မတ်မြန်မာတင်းရဲ့ကစားသမားနှစ်ယောက်ကိုအကောင်းဆုံးလှည့်ထွက်ကဘိုးရီရ
ညမှာရှိနေခဲ့တဲ့တွန်မတ်ကိုနေမှာပဲပေးပြီးပြုတ်ထားခဲ့တယ်ညဩဂတ်စတိုညအောင်ထုတ်ပေးထားခဲ့တာဖြစ်ပါတယ်ဘောလုံးပေးဖို့ပုံမတိကျတိကျခြင်းမရှိခဲ့တဲ့အနေအထားတစ်ခုမှာတော့မြန်မာသင်းကလက်ပြပေါ်မြောက်ခွင့်ရရှိမှာဖြစ်ပါတယ်ငယ်ဦးရာဒီဦးတို့ဆိုးရွားလွန်ခဲ့ပေမဲ့လေမြန်မာသင်းရဲ့အားပေးတဲ့ပြိတ္တတွေကတော့မိနစ်တိုင်းလှူလို့မှာမြန်မာသင်းကိုကောင်းမှုဆိုပုံစံအနေနဲ့အားပေးနေခဲ့တာဖြစ်ပါတယ်အခုဆိုတော့ဝင်းနိုင်ဆိုးကျင်းကြီးရနကမချိုးလာတယ်ဒီမတင်းရဲ့ခန်းစင်းနဲ့ပဲထိပြီးတော့ပြန်ထွက်လာခဲ့တယ်မြန်ဝီကိုချစ်ဒီသူရဲ့ပေးပို့မှုကတော့ပြိုင်မတင်းရဲ့ကစားမိုက်စီဘလုံးရောက်ရှိသွားခဲ့ရတာဖြစ်ပါတယ်ကလပ်ရထားသေးရမြန်ကျင်းကြီးရကလပ်ရထားသေးရမြန်ကိုယ်နဲ့မှရှိနေခဲ့တဲ့မက်ဖီလစ်ဒီမှာတော့မြန်မာတင်းရဲ့ခန်းစင်းကအကောင်းဆုံးဆုံးအဲ့ဟန်တာသွားခဲ့တာဖြစ်ပါတယ်ပထမပိုင်းပွဲကစားခြင်းအမတူညီပဲနှစ်သင်းစလုံးအနေနဲ့ကတော့ဒုတိယပိုင်းမှာ troll လေး PP CC နဲ့နှစ်သင်းစလုံးအနေနဲ့ကတော့ကစားကွက်တစ်ခုကိုပုံဖိုးလို့လာခဲ့တာပဲဖြစ်ပါတယ်အန်တိုနီယိုကိုယ်နဲ့မှရှိနေခဲ့တဲ့မဖီလီနဲ့ပြန်တွဲပေးထားခဲ့တယ်မြန်မဖီလီအနီးကပေးထားတယ်မာတင်ရဲ့ခန်းစစ်ကဒီနေ့ပွဲစဉ်မှာ troll လေးကိုမမထန်နေနဲ့ပြိုင်မဲ့တင်ရဲ့တိုက်စစ်ကိုတုံ့ပြန်ထားခဲ့တာဖြစ်ပါတယ်ပထမပိုင်းမှာမြန်မာသင်းရဲ့ကစားပုံကိုအကဲခတ်နေခဲ့တဲ့လီယူနိုက်တက်အသင်းဒုတိယပိုင်းပြန်လည်စတင်ချိန်မှာတော့မြန်မာသင်းဘက်ကိုဒရက်ဆက်ပြန်လည်ဖိအားပေးလာခဲ့တာပဲဖြစ်ပါတယ်လီယူနိုက်တက်အသင်းကပဲရထားသေးရဲ့များရှိမှရှိခဲ့အီကူပန်လက်ကမချိုးလာတယ်ကက်ရှင်ထွက်လာခဲ့များလက်ကမချိုးလာတယ်ဒီချိန်မှာတော့ဒုတိယမြောက်အဆုံးသတ်မှုမှာကိုသမားကြိုစင်ဖြိုးဘလို့မှကာဝင်နိုင်ခြင်းမရှိခဲ့ပဲလီယူနိုက်တက်တင်ရဦးဆောင်ကိုစတင်သွင်းယူသွားခဲ့တာပဲဖြစ်ပါတယ်ဤကူပန်ရဲ့ကန့်သွင်းမှုကောင်းမွန်ခဲ့သလိုကိုသမားကြိုစင်ဖြိုးပထမတစ်ချိန်မှာပုတ်ထုတ်ကာကွယ်ခဲ့ပေမဲ့လည်းပြန်ရှန်ကျလာခဲ့တဲ့ဘောလုံးကိုလူကထားခြင်းမရှိခဲ့တဲ့အနေအထားတစ်ခုကနေဒီမှာရှိနေခဲ့တဲ့အက်မန်ဆန်ဒီမှာကြိုစင်ဖြိုးအသားရလေးတဲထွက်ပြီးကောင်းမွန်ဆိုးပုံစံတစ်ခုနဲ့သင်တွဲဦးဆောင်ကိုသွင်းယူပေးသွားခဲ့တာပဲဖြစ်ပါတယ
တွေ့ရတဲ့အနေအထားတစ်ခုကတော့ Leeds United အသင်းဟာပထမပွဲစဉ်ဖြစ်ရှင်းမြန်ကစားခဲ့တဲ့ MNL All Star အသင်းရဲ့ပွဲစဉ်ဟာလို့သူတို့အသင်းလူစားလဲမှုအမြောက်အများစတင်ပြုလုပ်တော့မှာပဲဖြစ်ပါတယ်ရတဲ့အနေအထားတစ်ခုကတော့ Lee United အသင်းဟာဘူဒမာဖာရီကလွဲပြီးချားသောကစားသမား10ဦးလုံးအချိန်ထဲမှာလူစားတဲ့အသုံးပြုခဲ့တာပဲဖြစ်ပါတယ်ဒီရပဲရှိမာမီတာပြန်နေဇွန်မီတိုစူဒူအောင်မေးဒီရတဲ့ကနေထက်မှန်ရောက်ဘူးကျိုးသွားခဲ့ပဲမောင်မီခဲ့ဦးဗျာတော့တင်းတဲ့ဝင်ရှင်းထုတ်လိုက်ရမှာလီတင်းဟာတောင်းကမောကန်ကွင်းရမယ်မြန်မာတင်းရဲ့ဂျာမဘောလုံးအစင်းနဲ့ကွာချားတယ်ဆိုပေမဲ့လေမြန်မာလေပြည်တင်းရဲ့အကျိုးသာအထုံးဖို့တော့ဒီပွဲစဉ်မှာမဖြစ်မနေတိမှတ်ပြီးပါမယ်မြန်ကိုယ်တော်ကြော်စင်ပြိုးပါဝင်ကိုင်းနေဝင်အောင်ကစားတဲ့ကစားမာတိုင်းနိုင်လို့တဲ့အပြည့်နဲ့အိမ်တိုင်းအားလိုက်ကစားနေကြပြီးတော့ဘေးတက်တွေတွေအကောင်းဆုံးရတာတစ်ခုပေးဖို့ကျူးသားနေကြတာကိုလည်းမြင်တွေ့နေရတယ်မြတ်ကိုတော်လီအတင်းရပဲရှို့မာဝေးသားပြန်တယ်အိရတဲ့ပြန်ကြတယ်ပိတ်ထားပြီအလွန်ဆိုးပါနာတဲ့သူ့ရဲ့ပိတ်သိမ်းမှုတစ်ခုကနေနောက်ထပ်ဂူရဂူရဖို့ကျူးသားခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့လေခိုးပေါက်မတဲခဲ့ဘူးမြတ်သောသောမျိုးကိုထွန်းဘလုံးထင်းမှုကျိုးသားမှာလက်နဲ့ထိန်းကတဲ့တန်လူရတော့ over cup ပြအတတိပေးဒီပေးပြီးတော့ပြစ်တံပေါ်လီအသင်းကိုကံကွင်းပေးခဲ့တယ်မြန
ပြည်တော်ကန်ထားပြီလွန်ဆိုရဲ့ပြည်တော်ဘိုးတိုင်ရိုက်ကန်မှာဘိုးဘောင်တဲ့ခဲ့ဦးမြဒီနေ့ကနောက်ထပ်လူသားလိမ်မှုခုအနေနဲ့တောင်ပန်းစီတူအိုင်းနေရာမှာတန်ထောင်းအောင်ဝင်ရောက်ဥစားမှာလည်းဖြစ်ပါတယ်လက်ရှိလူသားဝင်လာတဲ့တန်ထောင်းအောင်ရောလူသားလေးခံခဲ့ရတဲ့စီတူအောင်နှစ်ဦးလုံးဟာဒီအသင်းရဲ့မီလာဂူရီနဲ့ရေဆန်းခင်းတဲ့အမနာအော်စတရာအသင်းမှာဝင်ရောက်ကစားခဲ့သူတွေလည်းဖြစ်ပါတယ်နောက်ထပ်လူသားလေးမှုခုနေနေလေမမောင်ဆွေရဲ့နေမှာရန်ကျော်ထွေးကိုထည့်သွင်းလိုက်တာလည်းဖြစ်ပါတယ်ဘူနောမာတင်ရပဲရတဲ့ဝင်လာခဲ့တယ်ပြန်ချပေးတာပြီးပိတ်တာတယ်မင်းချင်းပိတ်ဖို့ကြိုးစားတယ်ဆိုတော့လူသားဝင်လာခဲ့တယ်အတန်းထောင်ချပါကူရဖို့တွေအကောင်းဆုံးဆုံးသတ်ခဲ့ပြီမလဲကံမကောင်းတော့နဲ့ပဲဂိုးပိုင်ထိပြီးတော့ပြန်ထွက်လာခဲ့တယ်မြတ်ကုတော်လီရဲ့တင်ရပဲဒယ်နာစစ်စတင်လာခဲ့ပြီမလဲလူကျုံနေသားရောက်ရှိသွားတာလည်းဖြစ်ပါတယ ဒီတရတောင်မန်းနေပဲဘောလုံးပြန်ထုတ်ထားတယ်ဂျော်နီနောက်ကပဲပြန်တွေးထားတယ်မြန်ဘယ်တော့လီရင်းရပဲရတယ်ပေးထားတယ်ခေါင်းထဲပြန်ချပေးထားပြီနောက်ရပြည့်တယ်ဘောလေဝင်းစင်တင်ကိုကန်ကွင်းပေးထားတယ်မြန်လူကိုထွန်ရန်ကျော်ထွေးဘုလင်မှာရှိနေခဲ့တဲ့ရန်နိုင်ဦးနဲ့ပြန်တွဲပေးထားခဲ့တယ်မြန်မာတင်းရပဲရှီကိုပေးတယ်မာတင်းရဲ့တံမြန်တိုက်စစ်တီကလည်းဒီနေ့ပွဲထဲမှာတော်တော်လေးထိောက်တယ်လို့ဆိုနိုင်ပြီးစောပိုင်းလူသားဝင်ကစားသမားတန်ထောင်းဝင်ကန်သွင်းမှုသာဘိုးပြစ်ပြောင်းလဲနိုင်ခဲ့မယ်ဆိုရင်တော့ပွဲဟာလက်ရှိထက်ပုံမှန်အကျိနဲ့ရှိနေတဲ့ပွဲစဉ်တစ်ပွဲကိုမြင်တွေ့ရဖို့ရှိနေခဲ့တာဖြစ်ပါတယ်
ရန်နိုင်ဦးလေကြောင်းထုတ်ပေးထားခဲ့တယ်မြတ်တိတ်တန်ဝင်ဒီမှာရှိနေခဲ့တဲ့စော်မင်းထုံးကိုပေးပို့ကျိုးသားမှာပြန်ပြတ်သွားခဲ့တယ်မြတ်လီယူနိုက်တက်တင်းရပဲနာမည်ရိုက်စစ်ကိုလေးမြန်စွာစတင်ဖို့ကျိုးသားမှုတစ်ခုကတော့ရှေ့မှာရှိနေခဲ့တဲ့ဂျော်နယ်လူဂျော်နေထားတစ်ခုမှရောက်ရှိနေခဲ့ရတာဖြစ်ပါတယ်တိတ်တဝင်းတော့ရှော့ဆွဲတက်လာခဲ့ဖို့ကြိုးစားမှာပြန်ပြတ်သွားခဲ့ရတာဖြစ်ပါတယ်တိတ်တဝင်းရှေ့ကိုပြေးဖို့ထားတယ်မာတင်ကပဲချထားသေးရဲ့မြတ်ဒီမှာတော့မာတင်ကခွင့်ရရှိဖို့ကြိုးစားမှာဇင်မင်းထွန်းလည်းနဲ့ထိခဲ့တာကြောင့်မာတင်အခွင့်အရေးကောင်းတစ်ခုလက်လွတ်သွားခဲ့ရတာပဲဖြစ်ပါတယ်လိုင်းဘိုဘိုတိုက်စင်မှာရှိနေခဲ့တဲ့စင်မင်းထွန်းဝင်နေပြီးဆင်းပြီးတော့ဘောလုံးရှာယူထားခဲ့တာဖြစ်ပါတယ်လက်ရှိမှာမြန်မာတင်းရဲ့တိုက်စစ်ကရှယ်ယူနိုက်တက်တင်းရဲ့တိုက်စစ်တွေ့ဖြစ်ကြတဲ့ဇီမင်းထွန်းနဲ့ထွေကိုချစ်တို့ကမြန်မာတင်းရဲ့တိုက်စစ်ကိုဦးဆောင်နေခဲ့တာဖြစ်ပါတယ်ယူနိုက်တက်တင်းကကြော်ဖြတ်ဖို့ကြိုးစားမှာတိတ်တဝင်းပြန်လည်တားဆီးနိုင်ခဲ့တာဖြစ်ပါတယ်ချိန်မှာရှိနေခဲ့တဲ့တန်ထက်အောင်ကျော်နေတော့ကြော်ဖြတ်နိုင်ခြင်းမရှိခဲ့ဘူး။ဒီမှာရှိနေခဲ့တဲ့အလွန်ဆိုးရှေ့ကိုပေးတယ်။ပြီးဆက်ရထားသေးတယ်မြတ်ပြီးဆက်ချီအောင်ပြတယ်။အပေါ်လီနဲ့ချပေးဖို့ကြိုးစားနေခဲ့တာဖြစ်ပါတယ်ဒါမှလည်းဘလို့ပေးဖို့ပုံကတော့တူရမရောက်ခဲ့ဘူး။ယူနိုက်တက်တင်းရပဲရထားသေးတယ်မြတ်။ခနာကိုကြက်ခိုင်မိုဘိုင်းဆိုင်ရမှာထရိုလီကိုကွာချားလုံးနေခဲ့တာကြောင့်မတင်ရဲ့ကစားသမားတွေပြိုင်မတင်ရဲ့ကစားသမားတွေနဲ့လူကကစားဖို့ကြိုးစားမှာတော့တော်လေးကကဲနဲ့တားဆီးနေကြရတာဖြစ်ပါတယ်ရှိမှရှိနေခဲ့အလွန်ဆိုးဘယ်ကြောင့်ဖြန့်ပေးထားခဲ့တယ်ညာရှိူသားလေးခုတ်တင်ပေးဖို့ကြိုးစားမှာတောင်းကံပေါ်ယူနိုက်တက်တင်းကကံကွင်းရရှိမှာဖြစ်ပါတယ်လွန်ဆိုးဂိုးရီယာဖြတ်ပို့တယ်ဒီမှာတော့ယူနိုက်တက်တင်းရဲ့စုံသက်ကန်သွင်းရမှုကဂိုးလုံးပေါ်ဖြစ်တာအဆုံးသက်သွားခဲ့ရပါတယ်
လက်ရှိမှာတော့ညီမအတင်းဟာရန်နိုင်ဦးရဲ့နေရာမှာဝီယန်ဦးကိုတော့ထည့်သွင်းအသုံးပြုခဲ့တာပဲဖြစ်ပါတယ်။ဝင်ထဲမှာရှိနေခဲ့တဲ့တိုင်းပပိုးချင်းနေကြည့်တယ်ရှို့ပြေးထားတယ်။ရထားသေးရဲ့မြန်ညီမအတင်းဟာပဲညီပေးဖို့ကတော့ဒီမော်ချင်းချင်းတီသွားခဲ့ပြီးလီယူနိုက်တက်တင်ကဘောလုံးပိုက်ဆံမှုပြန်လည်ရယူသွားခဲ့တာဖြစ်ပါတယ်ရှေ့မှာရှိနေခဲ့တဲ့ဂျော်နယ်ရကိုကြိုယူထားတယ်မာတင်ရဲ့ကစားသမားတွေကလည်း၃ရောင်လောက်အထိလူကကစားထားခဲ့တယ်မြတ်ဂျော်နယ်ရှို့သားလေးခုတ်တင်ပေးထားတယ်ဝင်မှာကြော်တင်ဖြိုးဒီအရုံးမမှန်နဲ့ကောက်ွယ်သွားခဲ့တာပဲဖြစ်ပါတယ ကိုယ်မှာရှိနေခဲ့တဲ့စင်မင်းထွန်းမာတင်ကပဲရှာထားသေးရဲ့မြတ်ရှိမှာရှိနေခဲ့တဲ့ဒွေကိုချစ်ခလိုက်စေထားခဲ့တယ်မြတ်ချစ်ကိုပြေးဖို့ထားတယ်ရန်ကျော်ထွေးဘိုးရီရတဲ့ဖြတ်ဖို့ဖို့ကြိုးစားမှာပြန်ပြတ်သွားခဲ့ရတာပဲဖြစ်ပါတယ်ကိုယ်မှာရှိနေခဲ့တဲ့တိုင်းပိုးမာတင်ကပဲလက်ကပ်ဖို့ကြိုးစားတယ်ရန်ကျက်ကောင်းဝင်ခဲ့မယ်လေခါစီကလိုက်တက်လာခဲ့တဲ့မြို့ကိုထွန်းရဲ့ကန်သွင်းယူမှုကတော့ဂိုးပေါင်းနဲ့တော်အများကြီးလွဲချော်သွားခဲ့ရတာပဲဖြစ်ပါတယ်ဦးရဲလီထဲမှာမြန်မာတင်းရဲ့ပြိသက်အများစုရှုံးနေနေပေမဲ့လေမြန်မာတင်းရဲ့စိတ်ဓာတ်ချဆင်းသွားခြင်းမရှိအောင်ကောင်းမှုဆုံးအပိမှုတွေနဲ့မြန်မာတင်းကိုအပိထားခဲ့တာပဲဖြစ်ပါတယ်အလွန်ဆိုးရထားတယ်မြတ်လွန်ဆိုပဲလေချောင်းသားလေးခုတ်တင်ပြေးထားခဲ့တယ်မြတ်ဂျော်နေဂျူသားလေးခုတ်တင်ပြေးထားတယ်မာတင်ခန်းစည်းကမှရှိနေခဲ့တဲ့တိမ်တန်ဝင်ရန်လေတာစီနိုင်ခဲ့တာဖြစ်ပါတယ်မာတင်ရထားတယ်မြတ်ဇီမင်းထွန်းတက်ကိုလှိမ့်ထားတယ်မာတင်ရဲ့လက်စတဖန်နာကစားသမားတူတော့ချော်ဖြတ်နိုင်ခြင်းမရှိခဲ့ဘူးယူနိုက်တက်တင်းရပဲဖြတ်ဖို့လေဒီမှာတော့ယူနိုက်တက်တင်းရဲ့ကစားသမားတွေလူပေးပုံအသေးတက်တဲ့အနေအထားတစ်ခုမှာမြန်မာတင်းရဲ့ခန်းစည်းကပဲပြန်လည်ဟန်တားသွားခဲ့တာဖြစ်ပါတယ်မာတင်းရပဲစီမင်းထွန်းဒီကြောင်ထိုးပေးထားခဲ့တယ်ဝီကိုချစ်ဒီမှာတော့မြန်မာတင်းရဲ့ကစားသမားတွေကိုဒါစီဖို့ကြိုးစားမှာယူနိုက်တက်တင်းရဲ့ကစားသမားတူဝင်ရဖို့ကြံတန်းသွားခဲ့တာကြောင့်မာတင်ကပြည်တံပေါ်ကံဝင်ရရှိမှာဖြစ်ပါတယ်ရန်ကျော်ထွေးဘလဘဘကျော်ဖြတ်မှုတော့တန်းတန်းဒါစီဖို့ကျူးသားမှာနည်းနည်းဆွဲခဲ့တာကြောင့်ဝင်နေတဲ့လူကြီးကတော့ဝါကပြပြသား3ပေးလိုက်တာပဲဖြစ်ပါတယ်ဒီဘောတိုက်ကန်ထားပြီဘူရေကိုတိုက်ရိုက်ကံပေးဖို့ကြိုးစားခဲ့တဲ့လိုင်းဘူဘူရဲ့ကြိုးစားမှုကအယာမတင်ခဲ့ဘူးဗျာเ
ကျွန်တော်တန်းထောင်ရေချမ်းတွေဒီဘက်ဘူးကျူးသားတွေကလေးပြပြန်ပေးထားတယ်မြတ်အခုအေးတာထိနားပါပဲချက်ခေါတာလက်ကန်တာပြီမိုးလုံးမောပဲဖြစ်တယ်မြတ်ဇာနာကလေးရန်ကျော်ထွေးညမက်တူလှည့်သားပြီးတော့ဖေချင်နဲ့ကံဘူးကျိုးသားခဲ့ပြီမြေဂူပုံတဲ့ခဲ့ပြီဗျာတန်ထောင်ရှူပေးခဲ့ဝင်လဲအတင်းပေါ်တွေတည်ပြီးရောက်ဘူးညဒီတင်အိတ်တဲ့မတွေပြေးထားပြန်နေမြမကစားမိုင်းနဲ့ထိပြီးတော့မျိုးကိုထွန်းမာဒီယာနောက်မှာရှိတဲ့ဆောင်မထွန်းနဲ့ပြန်တွေ့ထားတယ်ညာခေတ္တမှာရှိတဲ့တင်းတဲ့ဝင်းတန်းထောင်းအောင်တင်းတဲ့ဝင်းနဲ့ပြန်တွေ့ရမှာနားလည်မှုလွဲပြီးတော့လီတင်းရဲ့ကစားမတွေပြန်ရထားတယ်တန်ဒီယာတော့ပြည့်တယ်ပေါ့လီတင်းကကံကွယ်ပေးလိုက်တယ်ညာပေးကြလက်ကန်တာလေလက်ရှိမှာနောက်ထပ်အတွင်းကိုတကူလီရတင်းကအတွင်းဦးသွားခဲ့တယ်ညာတောင်မန်ဂျော်နေပေးကြန်းဒီပဲကန်ချက်ပြင်းပြင်းနဲ့ကိုယ်တွေကိုတိုက်ရိုက်ကန်သွင်းရမှာပုံမကျော်နေပြီကိုလိုမှာတက်နိုင်ခဲ့ပဲနဲ့လူရမြောက်အတွင်းကိုရရှိသွားခဲ့တယ်ဗျာကျွန်တော်လီတင်းတမတိုက်စစ်စင်လာလက်ကန်တာပြန်နေဒီချိန်မှာတော့ဂိုးသမားကျော်တင်ဖြူမိယာကာကွယ်သွားခဲ့တယ်မြတ်
နော်လီအတင်းမဲ့ထမ်းမဲ့တိုင်းစစ်စင်လာခဲ့တယ်မြ။အေးရထိမှာပဲ။ဒါကြမ်းနဲ့ပြန်တွဲပြီးသားတယ်။ချီပြန်ချိုးပြီးသားပြီ林天威就马背飘边的唐干部马丁干工亚美面好景张干部，马丁他们跟我一样没面。今牛哥那边马丁比我们娃路亚没要，我们要为了你来跟他的，今天我也一点事跟这个。咱们咱们的 TV 都变出来了，对不对？都弄离地没？伢家有背条的，伢家有马修哥，来这拿的小背条呗。猜猜哦，刚来新都哪个路的？离地那车亏的没压给拿来批发的。这一天，一家的差点被我们娃让公妈叫恁票子被要的。那等上，一家的妈妈这边累他嘞，然后那边追他嘞。马丁啊，可不，赶快赶快，压给没嘞？都不差哪个有呢？不是马修哥，就变差被他的，马修哥那变追的，我能听吗？小车多给留着，马丁啥马的，扎西哪个的呢？能收，别叫我跟你背下来教你。我能听不懂马修哥，那个在电话里追呀嘛，不过嘛路还没要，那是不会咋子啊？
မိနစ်90ပြီးတော့ထပ်ဆောင်ချင်မှု3မိနစ်သတ်မှတ်ပေးထားလည်းဖြစ်ပါတယ်နဲ့ဝင်းလျာတွေပဲ20ဘူဆာနဲ့ချူပေးထားတယ်မာချူကပြန်ချပေးထားတယ်အလွန်ဆိုဒီရည်အသင်းဝင်နဲ့တွေ့ရမှာနားလည်မှုလွဲတယ်ဗျာကနလီဒီအေးရဲမရထားလေလက်ကန်တာပြန်လေဒီဂျေဝီဝိုက်ကန်သွင်းမှုကလေဂူအောင်နဲ့မစိုးစိုးတော့လေးဝဲသွားခဲ့တယ်မြန်ခန္ဒီကဆောင်ရင်တော့ရှင်းတော့ဘုံမသေးတမ်းဘူးကနေရလာတဲ့ခွင်းတည့်ကိုနောက်ထပ်ကိုတကိုရဖို့အတွက်သုံးချခဲ့တာလည်းဖြစ်ပါတယ်အကြမ်းဝါဒနာရှင်ပြင်းတာမြန်မာ2018 AY ဘန်တို့ပြန်ပွဲပြရမြောက်ပွဲတင်ပြတဲ့မလေးဝိဇင်တင်တဲ့မလေးမြန်မာရှင်နိုင်ငံသားတွေမလေးဝိဇင်တင်တဲ့လိမ့်နေတဲ့တင်းတို့ပွဲစဉ်ရတော့ပူးပေါင်းသွားခဲ့ပြောတဲ့ပုံပြသွားခြင်းပါဒီနေ့လည်းပြန်မလေးဝိဇင်ကိုနောက်ကိုမရှိတဲ့အနာရတော့ဒီစင်ကျွန်တော်တို့ရဲ့စီနီယာ20ကိုဒီမှာပဲရှင်းသားခွင့်ပြုအောင်ဆောင်ပြီးယူအပ်ပေးကြတဲ့အကြမ်းဝါဒနာရှင်ပြင်းတဲ့များလုံးပဲရှင်လန်းချင်းပေးကြပါလိမ့်မယ
Hey, you're right. How about today's match? Pardon? How about today's match? No, today's match was really good. I mean, it's good to experience a different team, see a different playing style to English football. So I know they've got some really good players, small and quick, and it's hard to keep up with them sometimes. But no, it was good, it was good. Who would like to see Myanmar Orient? Pardon? Who would like to see Myanmar Orient? Rain. Oh, rain, Jesus. No, it was good to play in the rain. I mean, it was nice because obviously it's absolutely boiling out here, so we were all sweaty in the first half. But no, going out playing in the rain, bit of a thunderstorm, it's fun and it gives something a bit different to the game. How do you think Myanmar national football team? How do you think Myanmar national football team? People of Myanmar? No, it's been good. Everyone here has been really welcoming and warm since we've got here. It's been amazing to experience. It's good to come in and kind of look at something different and from a different perspective to English football. And no, it's been amazing to come here, and obviously it's different to England, so it's great to come and experience a different culture. Thank you. အဲဒီခုလိုခြေစမ်းတာကျွန်တော်တို့အရန်ကောင်းပါလေဘာဖြစ်လို့ဆိုတော့သူတို့ရဲ့ပါဝါသူတို့ကျွန်တော်တို့လည်းသူတို့ရဲ့ပါဝါရန်ကောင်းတယ်လေဘာပြောကျွန်တော်တို့လည်းသူတို့ပါဝါလိုက်လုံးနိုင်တယ်ဆိုတော့ဥစ္စာတွေးလိုက်ရတယ်လေဘာပြောမခံချင်တဲ့စိတ်ကိုဒီဘက်မှာကျွန်တော်တွေးလိုက်တယ်ဘာပြောအခုကျွန်တော်တို့လုံးနိုင်တယ်ဆိုတာဟိုဒီပိတ်သက်တွေကအခုကြီးနေတဲ့အားလုံးလည်းသိနေရပါလေအားကြောင့်
အများကြီးကြိုးရှိပါတယ်ဗျာကျွန်တော်တို့ဆိုသူတို့ရဲ့ကစားပုံသူတို့ရဲ့အဲနေရှင်နယ်ပိုင်းသူတို့ရဲ့ဟိုဗောဖွဲ့စည်းပုံဗောသူတို့ရဲ့အသေးရဲ့ယူနတီဗောအားမျိုးအဲ့ဒါလေးကတော်တော်လေးကိုကောင်းပါတယ်ဗျာအဲ့ဒီတော့ကျွန်တော်တို့မှလည်းအဲ့ဒါမျိုးလေးရှိလိုက်လို့ရှင်ဗာပြောကျွန်တော်တို့အောင်မြင်တဲ့အသင်းတင်းတော့ဖြစ်သွားနိုင်မယ်လို့ကျွန်တော်တို့ယူဆတယ်ဗျာဟုတ်ကဲ့မှာ သူတို့အများကြီးတော့ကြိုးစားမှာပါသူတို့မိဖို့ဆိုတာဗာဖြစ်လို့လဲဆိုတော့ဦးဘားနဲ့ကျွန်တော်အာဆီယံနဲ့ဆိုတာအများကြီးကွာနေရလေဗာမျိုးအဲ့ဒါကိုလည်းကျွန်တော်စိတ်ထဲမကြပါဘူးဖြစ်လို့ဆိုတော့ကျွန်တော်မှရှိတဲ့အရာကျွန်တော်မှရှိတဲ့ခန္ဓာကိုယ်ဖွဲ့စည်းပုံအဲအဲ့ဒါမျိုးပေါ့ကျွန်တော်မှလုံနိုင်တဲ့အာရှိတဲ့ဆိုတာကိုတည်တည်ပြပါလေဗာမျိုးအားလုံးကလုံနိုင်တဲ့ဆိုတော့စိတ်လ
ကစားနိုင်တယ်အခုလိုကျွန်တော်တို့ယုံကြည်နဲ့ပိဿအပိမှုရှိတဲ့အတွက်ကျွန်တော်တို့မှဘာပြောခွန်အားတွေပြည်လာပြီပေါ့အဲ့အတွက်ပိဿတွေကိုကျွန်တော်ဒီနေ့ကျေးဇူးများကြီးတင်ပါလို့ပြောချင်တယ်ဗျဟုတ်ကျေးဇူးများကြီးတင်ပါပါ